အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Redmi Note series ထဲမှာ performance အကျဉ်းဆုံးလို့ပြောလို့ရနိုင်တဲ့ Redmi Note 11T Pro Plus လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်ဘာလို့ကျွန်တော်ပြန်ပြီး unboxing လုပ်ပေးရတာလဲဆိုရင်လောဆယ် Note 11T Pro တွေကပစ္စည်းမဝင်တာကြာပြီဗျအခုပြန်ဝင်လာတာက Plus ပေါ့နော် Note 11T Pro Plus တွေပြန်ဝင်လာတယ်ဒီကောင်းရဲ့အားသာချက်အားနည်းချက်တွေကိုအသေးစိတ်ပြောပြပေးမှာဖြစ်တယ်လို့ကျွန်တော်နောက်ရက်ဒီမှာတော့အသေးစိတ်ဒါ gaming test တွေနောက် global chain ဘယ်လိုဖြစ်လာနိုင်တယ်လို့လဲတက်တက်ဆန်းတဲ့ဗီဒီယိုလေးတွေလုပ်ပေးမယ်သိထားတဲ့နာတစ်ခုက Note 11T Pro series ကိုအကုန်လုံးကသိထားတာတက်မှတ်ကြတာဘယ်လိုလဲဆိုတော့ Redmi K50 ရဲ့ LCD version လို့ပြောလို့ရတယ်ဗျာပါတဲ့ specification တော်တော်များများဟာ Redmi K50 မှာပါဝင်တဲ့ spec တွေနဲ့တူတယ် 2K display မရတာပဲကွာတယ်ဗောနော် 2K AMOLED display မပါတာပဲကွာတယ်ဒါပေမဲ့ဒီအခုမိတ်ဆက်ပေးမယ့် T Pro Plus ကကြတော့ကောင်းတဲ့အချက်ပေါ့နော်ဒီ K50 ထက်ပိုပြီးတော့ကောင်းတာတစ်ခုပါတာရှိတယ်အဲ့ဒါ120W fast charging ရတယ် Note 11T Pro Plus မှာနောက်ထပ်တစ်ခုအနေနဲ့ကတော့သူ့မှာသုံးထားတဲ့ LCD ကလည်းdisplay make ကနေ A+ certificate ရထားတဲ့ LCD ကိုသုံးထားတယ်ဆိုပြီးတော့ဒါကျွန်တော်တို့သူ့ရဲ့ website မှာလည်းကြော်ညာထားတယ်ဒီ Note 11T Pro Plus ရဲ့ specification တွေကိုလည်းအသေးသေးကြည့်လို့ရအောင်ဗီဒီယိုထဲမှာကျွန်တော်ထည့်ထားတယ်အဲ့တော့အပြီးထိကြည့်မယ်လို့မျှော်လင့်ပါတယ် Redmi Note 11T Pro Plus ဟာ Redmi Note series ထဲမှာအကျန်းဆုံးဖြစ်စေတဲ့ performance ပေးနိုင်တဲ့ Dimensity 8100 SoC ကိုတက်ဆင်ပေးထားတာဖြစ်ပြီးဖုန်းရဲ့အကျန်းစားစွမ်းဆောင်ရည်တွေကိုအကောင်းဆုံးထောက်ပံ့ပေးနိုင်ဖို့အတွက် LPDDR5 RAM ထွက်ရှိလာတဲ့အပူချိန်တွေကိုထိန်းချုပ်နိုင်ဖို့အတွက် 7 layer 3 dimension PC liquid cooling system ပါဝင်ပြီးဖုန်းရဲ့အပူထွက်ဆုံးနေရာနှစ်ခုဖြစ်တဲ့ charger IC နဲ့ SoC ရှိတဲ့နေရာတွေမှာ PC liquid cooling system ကိုဖုန်းအုပ်ပေးထားတယ်လို့ဆိုထားပါတယ်။ T Pro Plus မှာပိုကောင်းလာတဲ့အချက်ကတော့ display ဟာ LCD အသုံးပြုထားတယ်ဆိုပေမဲ့ mobile phone မှာပါဝင်တဲ့ display တွေရဲ့ quality ကိုစမ်းသပ်ပြီးအဆင့်သတ်မှတ်ချက်တွေပေးတဲ့ display make ကနေပြီးတော့ကမ္ဘာပထမဆုံး A+ ရထားတဲ့ LCD ကိုတက်ဆင်ထားတဲ့ smartphone က Note 11T Pro Plus ပဲဖြစ်ပါတယ်။ Note 11T Pro မှာတော့ပုံမှန်ရိုးရိုး LCD ကိုပဲတက်ဆင်ထားတာဖြစ်တယ်217 touch sampling rate DCI P3 HDR10 support ပေးပြီးတော့ refresh rate အနေနဲ့ 144Hz ထိပါဝင်ပြီးတော့ဂိမ်းကစားခြင်းဗီဒီယိုကြည့်ခြင်းတို့ပေါ်ဒါဖုန်းရဲ့အသုံးပြုပေါ်မှာလိုက်ပြီးတော့ refresh rate ကို9မျိုးထိအလိုလျောက်ချိန်ကြီးပေးအောင်မှာဖြစ်ပါတယ် audio ဘိုင်းအနေနဲ့ကလည်း Dolby Atmos support ပေးတဲ့ dual speaker နှလုံးတက်ဆင်ပေးထားတာဖြစ်ပါတယ်ကင်မရာအနေနဲ့ကတော့64 megapixel main camera 8 megapixel ultra wide lens 2 megapixel macro camera နဲ့ selfie camera ကတော့60 megapixel ပါဝင်ပါတယ်နောက်ထပ် Note 11T Pro Plus မှာ Note 11T Pro တက်ပိုကောင်းလာတော့ charging ဘိုင်းမှာဖြစ်ပြီးတော့ 120W turbo charging ပါဝင်မှာဖြစ်ပြီး7 minute အားသွင်းမဲ့ဟိတ်ဆိုရင်90%အားပြည့်မှာဖြစ်ပြီး20 minute ဝန်းကျင်နဲ့အားပြည့်သွင်းနိုင်အောင်မှာဖြစ်ပါတယ်ဘက်ထရီအနေနဲ့ကတော့4400 mAh ပဲပါဝင်ပြီးဘက်ထရီရဲ့တက်တန်းကိုကြားချေခံစီဖို့ 120W charging အသုံးပြုတဲ့အခါမှာ safety ပိုဖြစ်စေဖို့အတွက် Xiaomi အနေနဲ့သူ့ရဲ့ကိုယ်ပိုင် chipset တစ်ခုဖြစ်တဲ့ Xiaomi P1 chip IC ကိုလည်းဒီဖုန်းမှာတက်ဆင်ပေးထားပါသေးတယ်ကဲအဲ့တော့တို့အပြင်မှာဘယ်လောက်ကျန်တော့အတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါNote 11T Pro Plus ပါ RAM 8 128GB version နဲ့လာပါတယ်ဈေးနှုန်းကတော့9,29,900ပါ0.9 လောက်ထူရှိတဲ့ silicone စင်း injector ဒါ silver color လေးပေါ့နော်ကျွန်တော်တို့ Note 11T Pro ရဲ့ silver color လေးပါပြီးတော့မှကြည့်ပါမယ် 120W charging ကောင် Type C ကျိုးပါပါမယ်Note 11T Pro Plus ရဲ့ back cover အသားနာပါ silver color ပါဒါ stereo ထဲမှာမို့လို့အရောင်လေးကတစ်မျိုးဖြစ်ကောင်းဖြစ်နေပါလိမ့်မယ်ဒါပေမဲ့ silver color က Note 11T Pro series ထဲမှာတော်တော်လှတဲ့ color တစ်ခုလို့ပြောလို့ရတယ်ဒီနောက်ကျောဘက်မှာလည်းသူက bling bling လေးတွေဖြစ်အောင်လုပ်ပေးထားတယ်နောက် matte finish ဖြစ်တဲ့အတွက်ကတော့တုံးလက်ရထင်ဖို့အနေထားမှာမရှိဘူးနော်ကင်မရာအနေနဲ့ကတော့64 megapixel main camera 8 megapixel ultra wide lens 2 megapixel macro camera ပါဝင်မှာဖြစ်ပါတယ်ဖုန်းရဲ့အထူနေကတော့ 8.9mm ရှိပြီးတော့အလေးချိန် 198g ရှိတယ်အပေါ်မှာနှစ်ချက်ပေါက်ပါတယ်ဗျာနှစ်ချက်ပေါက်ကြိုက်တဲ့သူတွေအတွက်ကတော့အခိုက်ဖြစ်မယ်နော်ဒီပဲ speaker တစ်လုံးနောက် mic တစ်လုံး IR blaster remote control လုပ်ဖို့ volume up down power button မှာပဲ side mount fingerprint ပါမှာဖြစ်ပါတယ်အောက်ဖက်မှာလည်း speaker တစ်လုံးပါမယ် Type C port ပါမယ် SIM slot လေးပါမယ်ဒီဘက်ချင်းကတော့လုံးဝပြောင်းဖြစ်ပါတယ်အရှိဘက်မှာတော့60 megapixel selfie camera ပါဝင်ပြီး display အနေနဲ့ display make ကနေပြီးတော့ A+ certificate ရထားတဲ့ LCD ကိုတက်ပေးထားတယ်
6.6 inch ရှိပါတယ် performance ဘိုင်းကတော့ Dimensity 8100ကိုတက်ဆင်ပေးထားပါတယ်အဲ့တော့ဆက်လက်လေးလုပ်ကြည့်အောင်ကျွန်တော်တို့ဒါတော့ Note 11T Pro Plus ကိုမြင်တွေ့ရမယ့်အနေထားပဲပေါ့နော် LCD ကကျွန်တော်တို့တော်တော်မိုက်တဲ့အနေထားမှာရှိရယ် brightness ကလည်းကျွန်တော်တို့တော်တော်လင်းပါတယ်အဲ့တော့အကောင်းဆုံးစုရထားတဲ့ LCD တစ်ခုအနေနဲ့လင်းတယ် AMOLED လောက်ကြီးဒါမဆူတာပဲရှိတယ်ဒါပေမဲ့တော်တော်ကြည့်ရတာအဆင်ပြေတယ်ကျွန်တော်တို့ကြုံရင် Note 11T Pro နဲ့ T Pro Plus ရဲ့ display ကိုလည်းရှင်းပြီးတော့ကျွန်တော်ပြပေးဦးမယ်နောက်ပါတဲ့ specification တွေလည်းတစ်ချက်ထပ်ပြပေးမယ်ပေါ့နော်အဲ့တော့ my device မှာကျွန်တော်တို့ဒီမဲ့ all spec မှာပြပေးမယ် Dimensity 8100ပါမယ် Android version 12 MIUI က14ထိရနေပြီထင်တယ်ကျွန်တော် update လုပ်ပြီးတော့အကုန်လုံးကိုစမ်းပေးပါမယ်နော်လုံးဝအသေးသေးအချက်လက်တွေသိရအောင်လို့နောက် refresh rate ပေါ့နော် refresh rate ကတော့ကျွန်တော်သိရတဲ့အတိုင်း refresh rate က default မှာရတယ်custom မှာထားပြီးတော့ကျွန်တော်တို့ 144Hz နဲ့လည်းသုံးလို့ရတယ်အဲ့တော့ 144Hz နဲ့စက်မှုဖြစ်သုံးကြည့်လို့ရပါတယ် Cyber fingerprint ကလည်းတော်တော်လေးအလုံးလုံးတာကိုတွေ့ရတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်ပြောဖို့မိနေတာတစ်ခုရှိတယ်အဲ့ဒါကတော့ဒါ China version ဖြစ်ပေမဲ့ basic Google service တစ်ခါတည်းပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့က Google service တွေကိုအသုံးပြုလို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကင်မရာလေးတော့နည်းနည်းကြည့်ကြည့်မယ်ပေါ့ကျွန်တော်တို့ဒီ studio ထဲမှာစမ်းရိုက်တဲ့ပုံတွေကိုရတဲ့အနေထားကတော့သူ LCD display ကောင်းလို့ပဲလားမသိဘူးသူ saturation ဖြစ်တဲ့ဘက်ကိုသွားတဲ့ color အရောင်သွေးကိုရတယ်အပြင်မှာရိုက်တဲ့အနေထားမှာတော့ဘယ်လိုရှိလဲကျွန်တော်တို့နောက်ရက်ဒီမှာများအခွင့်အခါရရင်တော့ဒီຢာနဲ့ပတ်သက်ပြီးတော့ဓာတ်ပုံ quality ကိုပြန်ပြီးတော့ပြပေးမယ်တကယ်ဒီကျွန်တော်တို့ဒီ studio ထဲမှာရိုက်တဲ့အချိန်ကတော့မြင်တဲ့အတိုင်းပဲပေါ့နော်ပုံတွေအားလုံးဒီ saturate ဖြစ်တဲ့ color ကိုရတယ်အပြင်မှာရိုက်ကြည့်မှာတော့အသေးသေးသိနိုင်မယ် para feature တွေမှာဆိုရင်တော့ဒါ pro move ပါမယ် pro move မှာ raw photo တော့ရိုက်လို့မရဘူးနောက် document ဆိုတာကျွန်တော်တို့ server ဒီ scan ဖတ်လို့ရတဲ့မူနောက် video မှာတော့ 4K ထိ support ပေးပါတယ်နောက်တော့ 4K 30 fps ရတယ် 1080p 60 fps ရတယ်နောက် OIS တော့မပါဘူးပေါ့နော်တစ်ချက်ကဒီကောင်တွေက OIS မပါတဲ့အတွက်ကတော့ဓာတ်ပုံရိုက်တဲ့အချိန် video ရိုက်တဲ့အချိန်မှာတော့နည်းနည်း shaky ဖြစ်တဲ့ပုံရိပ်တွေကိုရနိုင်တယ် photo အနေနဲ့ကတော့ဒါကျွန်တော် AI မှုတွေပါတော့ဖွင့်မရိုက်ဘူးเนาะခုနအဲ့ဒါတော့တော်တော်ဆူဆူလေးရတယ်ဗျဒါကျွန်တော် AI မှုဖွင့်ပြီးထားတဲ့ရိုက်တဲ့ပုံလေးပေါ့နော် saturation တော့ဖြစ်တယ်ဗျကျွန်တော်တို့အခြား device ထဲမှာထည့်ကြည့်ရဲ့အနေထားမှာဘယ်လိုရှိတော့ပြန်ပြီးပြောပြပေးမယ်နောက်ရက်ဒီကြုံရင်တော့ portrait ပါမယ် night move ပါမယ်နောက်မိုးမှာတော့ကျွန်တော်64 megapixel ရိုက်လို့ရတဲ့မူပါမယ် short video panorama vlog slow motion time lapse AI watermark long exposure ရိုက်လို့ရမယ် glow move ပါမယ်ဆိုတော့ function တော်တော် feature တွေတော်တော်များများစုံတယ်ပေါ့နော်နောက် ultra wide lens ပါတာလည်းမိုက်တယ်အဲ့တော့ဟိုရုပ်ထွက်တဲ့အတန်လေးပဲကျွန်တော်နည်းနည်းကြည့်လိုက်အောင်ပေါ့ဒီနေ့က unboxing ဆိုတော့ပေါ့နော် display main ကနေ A+ certificate ရထားတဲ့ LCD ကဘယ်လိုအနေထားရှိတော့ကြည့်အောင်ပေါ့နော်ကျွန်တော်လည်းစိတ်ဝင်စားလို့ပါဒါတော့ကျွန်တော် brightness မတင်ရသေးပါဘူးเนาะ brightness တင်ပြလိုက်မယ်
အဲ့တော့ကျွန်တော်တို့မြင်ခဲ့တဲ့အတိုင်းပဲပေါ့နော်သူ့ရဲ့ရုပ်ထွက် quality အနေထား LCD မှာတော်တော်မိုက်တယ်နောက် PI ကလည်း400ကျော်ရတာဆိုတော့ဒီကတ်ကြည့်ရဲ့အချိန်မှာရုပ်ထွက်ကြည်လင်ပြသားမှုအနေနဲ့လည်းဒါပြောစရာမရှိဘူးတော်တော်မိုက်တဲ့ LCD တခုလို့တော့ပြောလို့ရတယ်ဒါပေမဲ့တချို့ကြတော့လည်းဘယ်လိုပဲမိုက်တယ်ပြော AMOLED ကြိုက်တဲ့လူကလည်းရှိနေအောင်ပါပဲနောက်အတန်ပိုင်းပေါ့ဗျာအတန်လည်းကျွန်တော်အဆုံးထိမတင်ရသေးဘူးပေါ့နော်တင်လိုက်မယ်ဒီကားကနှလုံးပါမယ်ဒီလိုစပီကာတစ်လုံးဒီလိုစပီကာတစ်လုံးနော်စပီကာနှလုံးပါမယ်ဒါတော့နားထောင်လိုက်ပါတော့ကျွန်တော်တို့အခုကြားခဲ့တဲ့အတန်ကတော့ Note 11T Pro Plus ရဲ့ dual speaker ရဲ့အတန်ပေါ့quality result အနေနဲ့အနည်းဆက်ဆုံးဆိုတာ Note 12 Pro တို့ Note 11T Pro တို့နဲ့ဒါသူ Pro Plus မှာပါတဲ့ speaker တွေရဲ့အတန်ထွက်ကအတူတူလောက်ပဲအဓိကပို့ပြီးတော့ကျွန်တော်ကသဘောကျတာသူ LCD ကတော့ဒါဒီဈေးဝန်းကျင်မှာ LCD ပါတဲ့ဖုန်းတွေထဲမှာတော့တော်တော်ကောင်းတဲ့ LCD တစ်ခုလို့ပြောလို့ရပြီးတော့ color အယောင်တွေပြတာကတော့ရှေ့မှာကျွန်တော်သေချာကြည့်ပေါ့နော်ကိုက LCD ကိုဘယ်လိုပြောမလဲ cycle ရှိရလို့ဆိုဒီ LCD ရဲ့ရုပ်ထွက် color တော်တော်အနေထားကျွန်တော်တို့မိုက်တာကိုတွေ့ရပါလိမ့်မယ်ကင်မရာဘာညာလည်းကျွန်တော်တို့ဒါအချိန်ရခဲ့ရင်တော့ဒီကောင်လေးကိုတော့ကျွန်တော်တို့အချိန်ယူပြီးတော့အသေးစိတ်ဆန်းပေးမယ်တကယ်လို့မဆောက်နိုင်လို့ဝယ်ချင်တယ်ဆိုလဲကျွန်တော်တို့ရှိမှာဝယ်လို့ရပြီ9,2900ပဲရှိရဲ color silver blue black ဆိုပြီးတော့အယောင်တွေရှိရပေါ့ဒီနေ့ unboxing နဲ့ first impression လုပ်ပြီးတော့ Note 11T Pro Plus လေးအကြောင်းကိုပြန်ပြီးတော့ပြောပြရမယ်ဆိုရင်ဒါဟိုဈေးတက်တာနဲ့ K50 ရဲ့စွမ်းဆောင်ရည်ဒီအပြည့်အဝရခြင်းနဲ့ K50 ထက်ပိုကောင်းတဲ့အားသွင်းစနစ်ပါတယ်နောက် gaming ဆော့စကားဖို့အတွက်ဒါလုံးဝအမိုက်စားဖြစ်တဲ့ 144Hz refresh rate ပါတဲ့ LCD နဲ့အပီဆော့လို့ရတယ်ပေါ့စွမ်းဆောင်ရည်ပိုင်းအတွက်ကတော့ဒီချိန်မှာ Dimensity 8100ဟာဘယ်လောက်ကောင်းပါတယ်လို့ကျွန်တော်တို့ပြောစရာမလိုတော့တဲ့အနေအထားမှာရှိတယ်အသေးစိတ်ဒီတေးအချက်လက်တွေသိချင်ရင်တော့ကျွန်တော်တို့နည်းနည်းလေးတော့ရက်လေးစောင့်ပြီး global chain တာလေးဒီကောင်နဲ့ချက်ချင်း chain လို့မရဘူးပေါ့နော်9ရက်နေမှကျွန်တော် chain လို့ရတော့အဲ့တော့မှ result တွေရမယ်အဲ့တော့ဘေးဟာဘယ်လိုအနေအထားလေးရှိအောင်ဆိုတော့နောက်ထပ်9ရက်နေရင်တော့ global အနေအထား chain လိုက်ရင်ဘာတွေဖြစ်လာနိုင်တော့ပို့ပြီးတော့ပြောပြနိုင်မယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီဗီဒီယိုလေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ